ลโหลอะไรไม่งลาว่ากันนี่ว่ากันนี่คือวันน้องมีวันนี้จะลาเราไม่ตีวันน้องที่นี่กันนี่จะวิดีโอเต้นดูเพียงอะไรกันบ้างกันนี่เพียงมีงานในเราจะวิวันน้องยืนจมาวิดีโอมาเต้นเพียงได้แต่ไม่แม้ที่ชาเล่ก่อนหนึ่งเกมมาเรากันนี่เฟซบุ๊กเพจมาเราอยากเต็มเลยวันน้องที่จะเข้าตัวเฟเวอร์ไรล่าเลยยาวลาบีสโลกันนี่ไม่เพียงมันนี่เต็มเลยเนี่ยออดิชั่นเลยชีลาเพียงเดียววันน้องพี่ว่ายูทูบเอ็กโคแมนนี่มาเลยเปลี่ยนแม่ในดูเรียวกันนี่ผมแม่สินจามาเลยลาลาเบี้ยวใจวันน้องโมดียาบิโอเปลี่ยนมีเต็มมีบุตรเปลี่ยนลาพาวิเอราดีนี่ออริชินก็รอแกนี่โอเต็มมีบุตรเบียวไทยยูทูบคอมเมนต์ขึ้นมาว่าน่าเต็มมีบุตรเบียวไทย YGMM ออริชินแม่พี่ไปแล้วที่จะเข้า YGMM ออริชินโอแกนี่เนี่ยจะดูจีไรใจเอาบ่เนาะโอเควี YGMM Entertainment ก็บาลานซ์ของเราไม่ตีบุ้งสูงเชนเนาะกูอยากไปดาวมา notification นี่เนี่ยสารในลิตรลาลีเม่บ่เนาะไอ้ฮาลีโอทับบิโอจ้าจิโลยาไปเอราแกนี่เนี่ยจะดูกูจะเข้าคอร์ดออริชินต่อมาเป็นนัทท่านนัทสุดมาพามาส่งคอร์ดนัทท่านนัทสุดมาคอร์ดYGMMแกนี่รู้ดีออริชันมาเปลี่ยนรู้สิไทยมาโอ้กูเรียนมาบ้าเทรนนิ่งพี่ไหนมาเอ๊ะแกวิ่งกูว่าตัวแบบก็ใจรู้ว่าเราช่วยแกนี่อยู่ร้านมีเยอะบ้างเนาะยินดีเข้ากับวันจีเอ็มมอริชันของเช่ารู้สิไทยมาเวลากูเรียนมาว่าเทรนนิ่งพี่ไหนอยู่ร้านบ้างเนาะเราเชื่อเข้าดีมากเราตัวมันเปลี่ยนท่าเรื่อยท้ายมาแบบพี่ผมอยากแก่กูจะเข้ามาเราตัวก็ท้ายมาเอาเกาหลีมาเอาเทรนนิ่งที่ไหนแม่คุยยิ่งสูบยิ่งเปลี่ยนหลายวันเนาะแต่เจ้าของรู้กูจะเข้าออริชันเช่ารู้สิเนาะออริชันเอารู้สิเกเวกูรียาเป็นเอสเอ็มบีโลกูรียาประกาศใจรู้ชินนะกูรียาประกาศเลยข้อตอนไหนตัวไทยมาไปเลยพี่ไหนตัวนักกูลองอู่บ่เนาะที่ตัวเทรนนิ่งกันแล้วมาตัวก็ตัวไอซีอะไรมิวตัวยาเลยพี่เขาพี่ไหนมาไอ้ตัวเย่แมเนจเมนต์กันอะไรมิวลามาจากกันนี่นะไม่ตีวถ้ากูจะเข้าฟอลลูชินไปทำมาซองกรุ๊ปพี่มาบ่เนาะแต่จำมึงรู้ไปทำมาซองกรุ๊ปมาบ่เนาะเชื่อเข้าดีมาข้อท้ายออริชินน้องอ่ะดูรีการ์ดปานไหนตัวกูที่จะเข้ากับเกเวลุงมาพี่เดียวบ่เนาะตัวประกาศเอสเอ็มบีโลชินเอากูจะเข้ามาชอบเดือดรีเลยเทรนนิ่งบอนอปทามาโซครูเรมาปากองปานไหนมาเอ้ยเนาะแกนี่เนี่ยดูจิไลจาเมบอนอเอรอดีตะคาออริชินมาก็รอตูโลกาตะเกแทลเลนส์ตะคู่จินซีปอมาโฟกัสลงไปย่อชาพุยตั๋วแมออริชินเตเป้ဖြစ်ไปไอ้ด้วยอะคู่ตะคาออริชินมาโฟเกแรปแดนซ์ဆိုပြီးတော့သုံးဦးသာပါဝင်ပြီးတော့ဒီသုံးဦးတွေကကိုအကြိုက်ဆုံးကိုအတော်ဆုံးဖြစ်မယ်လို့ထင်တဲ့ဥစ္စာကိုတခုကိုပဲရွေးပြီးတော့ပြန်ရမှာဖြစ်ပါတယ်နှစ်ခုရွေးလို့မရတော့ပါဘူးဒီတစ်ခါကတော့တကယ်ဟိုဘောနော်တီချာတေချာကိုအယုံဆိုင်ပြီးတော့သူတို့ရွေးมาဖြစ်တဲ့အတွက်ပေါ့နော်ပြောမယ်ဆိုတော့အကယ်၍ group ဖြစ်လာလို့ရှိရင်လည်းကိုက group ထဲမှာပါဖို့ဆိုလို့ရှိရင် main vocal တို့ main rapper တို့ main dancer တို့အနေနဲ့ဖြစ်ကောင်းဖြစ်နိုင်တယ်ပေါ့နော်အဲ့လိုအတွက်အဓိကထားပြီးတော့ရွေးရဖြစ်တဲ့အတွက်ကနီတို့ဒီတစ်ခေါက်ကတော့တမျိုးပဲရွေးပြီးတော့ရှောက်လို့ရပါမယ် origin ခေါ်တာကိုပေါ့နော်သူတို့ဘက်ကနေပြီးတော့ position တစ်ခုချင်းစီအလိုက်ရက်ကတ်တန်ထားပါတယ်ကိုက rap ပြိုင်မယ်ပေါ့နော် rap ကိုကျွမ်းကျင်နေသူဆိုလို့ရှိရင်တော့ February 6ရက်နေ့ကနေပြီးတော့12ရက်နေ့ကြားထဲမှာဖောင်ဖြစ်ရမှာဖြစ်ပါတယ်အဲ့ဒီရက်ကျော်သွားရင်တော့ rap သမားတွေကပါလို့မရတော့ပါဘူးအကယ်၍ကိုက vocal နဲ့ပြိုင်မယ်ဆိုလို့ရှိရင်တော့ match လား6ရက်ကနေ12ရက်ကြားမှာပါဝင်ရှင်မယ်ရမှာဖြစ်ပါတယ်အကယ်၍ကိုက dance နဲ့ပြိုင်မယ်ဆိုရင်တော့ April 10ရက်ကနေ20ရက်ကြားမှာပါဝင်ရှင်မယ်ရမှာဖြစ်ပါတယ်အဲ့တော့ဘယ်လိုမျိုးပါရမှာလဲဆိုတော့ Google Form နဲ့လာမှာဖြစ်ပါတယ်အဲ့တော့ Google Form နဲ့ဆိုဖောင်ဖြစ်ရမှာပေါ့နော်အဲ့တော့ဖောင်တွေကအခုပြောထားတဲ့ရက်မှာပဲဖွင့်မှာဖြစ်ပါတယ်အကယ်၍ကိုက rap တမဆိုလို့ရှိရင်6ရက်ကနေ12ရက်နေ့ကြာမှာပဲဖောင်ဖွင့်မှာဖြစ်တဲ့အတွက်အဲ့ဒီရက်ကြာမှာပဲဖြည့်လို့ရပါမယ်အကယ်၍ကိုကမဟုတ်ဘူး dance တမဆိုလို့ရှိရင် April ထိပေါ့နော်ကိုကကြည့်နေရှိရဲ AC ကျင်းလို့ရရဲကျင်းလို့ရရဲ video ရိုက်လို့ရရဲပေါ့နော်အဲ့ဒီ April စပြီးတော့ဖောင်ဖွင့်ပြီဆိုတော့မှ dance တမကြီးကအဲ့ကြာမှာရှောက်အောင်ပါပေါ့နော်တော့ကြိုတင်ပြီးတော့ပြင်ဆင်ထားလို့ရရဲ vocal rap dance ပေါ့နော်သူ category အလိုက်သူ့ရဲ့နဲ့သူဖောင်ဖွင့်တဲ့အချိန်မှာပဲပါဝင်ရှင်ပြန်လို့ရမှာဖြစ်ပါတယ်ဒါကြောင့်မလို့တခြားပေါ့နော်ကိုတီတွေထဲမှာဒီလိုမျိုး position တခုလိုက်တကယ်ကိုကျွမ်းကျင်နေသူတွေရှိမယ်ဆိုလို့ရှိရင်ဒီ video လေးကို share ပေးဖို့နော်ပေါ့နော်ကနေ့နေပြောချင်ပါသေးတယ်ဒါသူ့ရဲ့နဲ့သူပဲဖွင့်မှာဖြစ်တဲ့အတွက်အကယ်၍ရက်ကျော်သွားရင်လွတ်သွားနိုင်တာဖြစ်တဲ့အတွက်ပေါ့နော်အစားဝိုင်းမှာလည်းပြောခဲ့သလိုပဲ category အနေနဲ့ position တခုကိုဒါရှောက်လို့ရမှာဖြစ်တယ်ပေါ့နော်အဲကြောင့်မလို့အကယ်ကိုကတော့လုံမဟုတ်ဘူးဖောင်ကသူ့ရဲ့နဲ့သူပဲဖွင့်တာမို့လို့vocal ရက်မှာလည်းတစ်ခါရှောက်မယ် dance ရက်မှာလည်းတစ်ခါရှောက်မယ်ဆိုလို့ရှိရင်တော့မရပါဘူးအကယ်၍အဲ့လိုမျိုးနှစ်ခုရှောက်ထားမှာကိုသူတို့ဘက်ကတွေ့မယ်ဆိုရင်သူတို့ဘက်ကနေပြီးတော့ကိုကဘလောက်တော်နေနေပယ်လိုက်မှာပေါ့နော်ဒါကြောင့်မလို့ကိုကတခုပဲရှောက်ဖို့အရေးကြီးပါတယ်ဒါဆို origin အတွက်ဘာလို့မလဲဆိုတာနဲ့ပတ်သက်ပြီးတော့တော့ပါမယ်အခုဒီလက February လဖြစ်တဲ့အတွက်ပေါ့နော်အရှိမပြောခဲ့တဲ့အတိုင်းပဲပေါ့နော်ဒီတစ်ခေါက်ကတော့ rap ကိုခေါ်มาဖြစ်တယ်ပေါ့နော်အဲ့တော့အခုရက်က rap တွေကို audition ခေါ်နေရဖြစ်တဲ့အတွက်ပေါ့နော်ကန်ကြီးကတခါဒီ video မှာထည့်ပေးလိုက်ပါတယ်ဒါဆိုလို့ရှိရင်တော့ကန်ကြီးတို့အသေးစိတ်သွားကြည့်မယ်ပေါ့နော်တခြားသော vocal တို့ dance တို့တမားတွေလည်းဒီ video ကိုအဆုံးထိကြည့်ပေးဖို့လည်းပြောချင်ပါတယ်ဘာဖြစ်လို့လဲဆိုတော့တချို့မဖြစ်မနေသိထားမယ့်အချက်တွေပါတယ်ပေါ့နော် audition ဖြစ်မဲ့တမားတွေဒါကြောင့်မလို့ဒီ video ကိုပဲအဆုံးထိကြည့်ပေးဖို့လည်းကန်ကြီးနေနဲ့ပြောချင်ပါတယ်အရင်ဆုံး YGMM ရဲ့2023 audition ပေါ့နော် show time မှာဆိုရင်တော့ဒါ episode 1 rap audition ပေါ့နော်အဲ့တော့ဘယ်သူတွေရှောက်လို့ရမလဲဆိုရင်2004ကနေ2013ကြာမွေးတဲ့သူတွေရှောက်လို့ရပါတယ်ဒီတစ်ခေါက်မှာက rap ဖြစ်တဲ့အတွက် rap ဆိုမဲ့သူတွေက10မိနစ်ခွဲပေါ့နော်ဆိုလို့ရရဲ့ရိုင်းဆိုင်တဲ့စကားလုံးနေဆဲတဲ့စကားလုံးပါတဲ့စကားလုံးနေပေါ့နော်အဲ့ဒါတွေကိုဖယ်ပြီးတော့အဲ့ဒါတွေမပါတဲ့စာသားတွေကိုပဲဆိုခွင့်ရှိပါတယ်
แต่เช่นบาลูมิอาบอกเนาะลูกสาวมาไปพี่ไปนับพี่เหรอที่อุตส่าห์กับรับตัวมาอีกตัวกาแฟไว้แล้วสันนิยานี่ที่แบบพูดมีมาพี่ไปสันนิยานี่จะเอาตัวไอ้ฟังไปตัวมาพี่ตัวสันนิยานี่มาได้ยังมาวิดีโอที่ฟังพี่บอกรู้ว่าเดี๋ยวบอกเนาะจะเนี่ยโพสิชันตัวมาอีกการเราเล่าอะไรมาเว้ยตัวยันเนี่ยตัวเว้ยบอกเนาะยันเนี่ยลีเว่พูดมีมาพี่ตัวมีชาวพูดรู้ว่าไปเราไม่ชอบมาเลยสโลชินเนาะยังต้องฟังพี่อะแบบไม่ฟังลิงก์โอแกนี่ที่ description box มาไปถ่ายบอกเนาะเรารับตัวมาอีกการ description box กับลิงก์โออยู่บีโอฟังพี่บ้าฟังไอ้ฟังกับ re-register อันนี้เนี่ยพี่อะไรพี่ไปออนไลน์ audition มาเราจะชาร์ตัว position เนี่ยแจ้งไม่ดูเลยกูจีนี่สโลชินเลยบอกเนาะถ้ายี่จีบาร์วิคัวซาบีโอเราฟังพี่ไม่ฟังกับบอกเนาะตัวนี้เนี่ย re-register ตัวเลยต้องมาถ่ายบอกเนาะแต่แม่แกนี่ก็ออนไลน์ audition ตัวไปเปล่าเลยไม่บอกเนาะอะไรเลยสรุปไอ้ฟังเนี่ยมากูยังออริจินวิดีโอเทียมาบ่เนาะไอ้ออริจินกูกูวิดีโอเทียไล่รูตัวจีไล่รูใจเดียวเอาว่าไปสรุปสิ่งตัวประกันนี้พี่กูไม่ปูบาลีไหมไอ้ไม่ได้มานักเทตเซนพี่บูด้วยออริจินพี่บูยัดดีเชนีบาตะคาร์เอเทียบียอมไม่ปูบีบาลีไหมไอ้ตัวจังกูยังจีเมียวสิผมไม่บาลีบ่เนาะจีเมียวสวัสดีแท้อีเมียวบ่เนาะแกนี่รูที่ฟังเนี่ยมากูว่าเป็นเมียวเทียทาร์เลยกูเทียทาร์เอเมียวสี่อามาพี่ไปแกกูว่าจีเมียวเทียทาร์เอส่วนเนาะไอ้จีเมียวกังสิผมรู้ไปအခုဒီ audition ပေါ့နော်အခုကန်ဒီတို့ဖောင်ဖြေးလိုက်လို့ရှင်တို့ကကြိုက်လို့အောင်သွားပြီဆိုပြီးတော့ကိုယ်မေးပို့လာရဲဆိုရင်တော့ကိုကတိုင်းမှာသွားပြီးတော့နောက်တစ်ဆင့်ကို audition ဖြေးရမှာဖြစ်ပါတယ်အဲ့ဒီအဆင့်ကိုတို့ကတော့ပထမဆုံးအဆင့် audition လို့ပဲပြောပါသေးတယ်အဲ့တော့အခုဥစားက pre-register လို့တပုံးဖြစ်တဲ့အတွက်အခုတစ်ခါအောင်တဲ့သူမှသာလျှင်တိုင်းမှာသွားပြီးတော့ဖြေးခွင့်ရှိမှာဖြစ်ပါတယ်အဲ့ဒီတိုင်းမှာဖြေးပြီးလို့ရှင်တယ်နောက်ထပ်အဆင့်နေကြအောင်မယ်ပေါ့နော်အဲ့ဒါကတော့ဘယ်လိုမျိုးဖြစ်မလဲဆိုတာကိုaudition ဆက်အောင်မသိရမှာပေါ့နော်အခု rap နဲ့ပြိုင်မဲ့သူတွေကဒီ online မှာပေါ့နော်အခုကန်ဒီကိုဖောင်ဖြည့်လိုက်လို့ audition အောင်သွားပြီဆိုရင်တော့နောက်တစ်ဆင့်ကို February လ25ရက်နေ့ YGMM ရဲ့ဒီ Grammy Place ပေါ့နော် GMM ပေးတယ်မှာပေါ့နော်သွားပြီးတော့ဖြည့်ရမှာဖြစ်ပါတယ်တို့ဘက်ကနေပြီးတော့ကို audition ဖြည့်ရမယ့်အချိန်နေရာပိုင်းညာအသေးစိတ်ကိုထပ်ပြီးတော့မေးပို့လိမ့်မယ်ပေါ့နော်ကန်ဒီဆောမှာပြောခဲ့သလိုပဲအဲ့တော့တခြားသော position တွေဒီ vocal တို့ dance တို့တမားတွေကလည်းအဲ့ဒီအတိုင်းပဲဖြစ်လိမ့်မယ်ဒါပေမဲ့ audition ဖြည့်ရမယ့်ရက်ကတော့ကွာသွားပါလိမ့်မယ်ပေါ့နော်ကဲဒါဆိုလို့ရှိရင်တော့ကန်ဒီရော audition form ကိုဘယ်လိုမျိုးဖြည့်ရမလဲ။ဘာအမိထားလဲဆိုတော့ကန်ဒီနဲ့တူကြည့်လိုက်ကြရအောင်။တခြားသော position သမားတွေကလည်းအခုဒီ video ကိုပဲဆောင်းနေကြည့်ဖို့လည်းပြောချင်ပါသေးတယ်။ကန်ဒီက vocal တို့ dance တို့ပေါ့နော် audition ခေါ်လို့ရှိရင် video ထပ်ပြီးတော့မတင်ပေးတော့ပါဘူး။အဲ့ဒီဟာတွေကိုတော့အကယ်၍ဥပမာအချိန် minute တွေပါပြီးပါခဲ့မယ်ပေါ့နော်။ဘယ်နှ minute ဆိုရမယ်လို့ပါတော့အဲ့လိုမျိုးပါတဲ့ဥစားတွေကိုကန်ဒီကစာနဲ့ပဲရေးပြီးတော့ဒီ YouTube မှာဆိုလဲစာနဲ့ပဲရေးပြီးတော့တင်မယ် Facebook မှာဆိုလဲ Facebook page မှာပဲတင်နေမယ်ပေါ့နော် video တော့တသက်မလုပ်တော့ပါဘူးအဲ့ဒီအတွက်ကြောင့်တခါတည်းဖောင်ဖြည့်တာကိုလည်းဒီဟာလေးကိုပဲကြည့်ပေးဖို့အတွက်ကန်ဒီနေနဲ့ပြောချင်ပါသေးကန်ဒီတို့ဒါဆိုလို့ရှိရင် YGMM ရဲ့ audition ဖောင်ဖြည့်တာကိုကန်ဒီကူပြမယ်ပေါ့နော်အဲ့တော့ဒီဖောင်ကတော့ rap တမားတွေအတွက်ဖောင်ဖြည့်တယ်ဒါပေမဲ့ဒီ vocal ရော dance တို့အတွက်လည်းဒီနီး၎င်းမေးပေါ်တော့တခြားမလို့မေးခွန်းမေးရဲ့မေးခွန်းတွေကတော့နည်းနည်းတစ်ခုနှစ်ခုကတော့ क्वे နိုင်ပြီမယ်။နောက်တော့ဖြစ်ရတော့ဒီထဲကမေးခွန်းတွေအတိုင်းပဲဖြစ်မှာမို့လို့ပေါ့နော်။ဒီဗီဒီယိုလေးကိုတော့အဆုံးထိကြည့်ပြီးပို့တော့ကတိနဲ့ပြောချင်တယ်ပေါ့နော်။ရပ်သမားတွေကကြတော့မဖြစ်မနေဒီပုံစံအတိုင်းပဲဖြစ်ရမှာဖြစ်ပါတယ်။ကန်ဒီကဒီနေ့မှာကရပ်သမားတွေအတွက်ဖောင်ဖွင့်ထားပြီးဖြစ်တဲ့အတွက်ပေါ့နော်။ဒီဟာတခါလေးပဲဖောင်ဖြည့်ပြလိုက်တာဖြစ်ပါတယ်။အဲ့တော့ကျန်တဲ့သူတွေကလည်းဒီဗီဒီယိုပေါ့နော်ဒီရပ်သမားတွေကိုဖြည့်ပြရအောင်စားဖို့ပဲအားကြည့်ပြီးပို့တော့ပြောချင်တယ်ပေါ့နော်။ဒါဆိုလို့ရှိရင်အကယ်၍နောက်လာရီမှာပေါ့နော်တခြားတော့ position တွေအတွက်ဖွင့်ပြီဆိုလို့ရှိရင်ဖြည့်ရအောင်လွယ်ကူအောင်လို့ပေါ့နော်အဲ့တော့ဒီမှာကတော့ဘယ်လိုပဲဖြစ်ဖြစ် agree ကိုနှိမ့်ရမှာပဲဖြစ်ပါတယ်ဒီတစ်ခုမှလည်း agree ကိုပဲနှိမ့်ရမှာဖြစ်ပါတယ်အသက်20အောက်သူတွေကမိဘရဲ့ခွင့်ပြုချက်လိုအပ်ပါတယ်ပေါ့နော်ရောကင်ကျူရာ next ကိုနှိမ့်ပါမယ်အဲ့တော့ဒီကနေစပြီးတော့ဖြည့်လို့ရပါပြီ။ကိုကထိုင်းလိုတက်တယ်ဆိုရင်တော့ထိုင်းလိုဖြည့်လဲရတယ်။ English လိုဖြည့်လဲရတယ်ပေါ့နော်။ English တူမဟုတ်ထိုင်းနှစ်မျိုးပဲဖြည့်လို့ရပါတယ်။ဒီမှာကတော့ Kenyo ကကိုရဲ့ email address ကိုဖြည့်ရမှာပါ။ဒီနေရာမှာက Kenyo က @gmail.com နဲ့လည်းဖြည့်လို့ရတယ်ပေါ့နော်။အဲဒီကိုက gmail သုံးတယ်ဆိုရင် gmail.com နဲ့ဖြည့်လို့ရပါတယ်။ gmail ကို Kenyo ကဘာလို့ပြောလဲဆိုတော့တော်တော်များများကတော့ gmail သုံးတယ်ပေါ့နော်။ဒါကြောင့်မလို့ gmail.com ပေါ့နော်။ကိုရဲ့ mail လိပ်စာကိုဒီမှာဖြည့်ရမှာဖြစ်ပါတယ်။ပြီးတော့ရင်တော့ဒါကတော့ကိုရဲ့နာမည်အပြည့်အစုံမှာနာမည်အရင်းအောင်ထည့်ရမှာဖြစ်ပါတယ်။အဲ့တော့ပြီးတော့ရင်ဒီအောက်မှာကကျတော့ယောက်ျားလေးကမင်းကလေးလာယောက်ျားလေးဆိုပြီးပေါ့ကမင်းကလေးဆိုရင်တော့အောက်ကောက်စာကိုယူရမှာဖြစ်ပါတယ်အကယ်၍ကိုကပေါ့နော်စာမထည့်ထားရင်ဒီလိုမျိုးနီးနေမှာဖြစ်တဲ့အဲ့တော့မဖြစ်မနေဖြစ်ရမှာဖြစ်တဲ့တော့ပေါ့နော်ကန်ဒီကခဏထားလိုက်ပါမယ်အောင်ဆိုပြီးတော့ပေါ့နော်ပြီးတော့ဒီမှာကတော့မွေတက်ကရီကိုယူရပါမှာမွေတက်ကရီကိုယူရင်တော့ဒီများလေးကိုနေပြီးရင်တော့ခုနှစ်ကိုဒီမှာ2023ဆိုတော့နေလိုက်ပေါ့နော်နေပြီးရင်ပေါ့မှာကိုမွေးတဲ့ခုနှစ်ကိုယူပြီးရင်ကိုမွေးတဲ့လဆိုရင်တော့ဒီများလေးနဲ့ရှေ့တုန်းနောက်ဆုံးလုပ်လို့ရတယ်ဒီတော့ကိုမွေးရဲ့ရက်ကိုရွေးပြီးရင်တော့ဒီဆက်လေးကိုနေလိုက်ပါဒီလိုမျိုးပြောင်းသွားရင်ဆိုရင်ရပြီပေါ့နော်ပြီးတော့ရင်တော့ nationality မှာကိုရဲ့လူမျိုးရေးပေါ့နော်ပြီးတော့လို့ရှိရင်တော့ကနေရိုးကဒီမှာကိုနေရဲ့နိုင်ငံပေါ့နော်
ถ้าก็เราโกเลชินีเนี่ยนายเงี้ยกูเชียร์มาบ่เนาะโอเคพี่กูว่าเมียมามานี่เนาะเมียมาไทยมาส่วนไทยบ่เนาะหรือซะทะเพกูเนี่ยนายเงี้ยกูที่มาเยียบไปมาเพียบไปพี่ต้อยเนาะที่มาก็တော့อย่ากันนี่ขนาดที่มาเยียบไปบ่เนาะเมียมาโลไว้เยียบไปဒီမှာကတော့ကနီတို့အရရဲ့ကိုလေးချိန်ရေးရမှာဖြစ်ပါတယ်အဲ့တော့အရရေးမယ်ဆိုလို့ရှိရင်စင်တီမီတာတည်းရေးလို့ရရပေါ့နော်ကိုကဘယ်နဲ့ပေးရှိလဲပေါ့နော်ကိုရဲ့အရပုံမူတည်ပြီးရောရေးပြီးရင်တော့စင်တီမီတာဆိုရင်စင်တီမီတာဆိုတာထည့်ပါပြီးတော့လို့ရှိရင်ကိုရဲ့ weight ပေါ့နော် weight ဆိုလို့ရှိရင်လည်းဘယ်လောက်ရှိလဲကိုမှရှိရဲ့weight ကိုရေးပေါ့နော်ပြီးလို့ရှိရင်တော့ kilogram ဆိုတဲ့စာကိုထည့်ပေါ့နော်တကယ်ရလို့မဟုတ်ဘူးတခြားသောအတိုင်းတာနဲ့တိုင်းတိုင်းဆိုလို့ရှိရင်လည်းသူ့နံပါတ်နဲ့သူရဲ့ unit နဲ့ကိုတွဲရေးပေါ့နော်ဒါကတော့ကန်နီတို့ကစင်တီမီတာနဲ့ကီလိုဂရမ်နဲ့ပေါ့နော်အဲ့ဒီတွဲဒီလိုမျိုးရှိရဲပြီးတော့လို့ရှိရင်အရင်နဲ့ကိုလေးချိန်နဲ့ပြီးသွားရင်တော့ဒီမှာကတော့ကိုရဲ့ဖုန်းနံပါတ်ပေါ့နော်မြန်မာဖြစ်တယ် +959 ခံမှာပြီးတော့ညကိုခံစရာမလိုပါဘူးနောက်မှာကိုရဲ့ဖုန်းနံပါတ်ဆက်ရင်းရပါတယ်ပြီးသွားရင်တော့ဒီတစ်ခါမှာကတော့ကန်နီတို့ကဒါ rap ရဲ့ original form ဖြစ်တဲ့အတွက်ပေါ့နော် rap ပဲရှိရဲအတွက် rap ကိုရွေးရပါတယ်ပြီးသွားရင်တော့ဒီမှာသူပေါတောက်ထားလဲဆိုတော့ကိုရဲ့ရှိတဲ့ရိုက်ထားတဲ့မျက်နှာပုံပေါ့နော်တော့အဓိကကတော့ဒီ level မှာပခုံးလောက်ထိရောပါလို့ရရပေါ့နော်အဲ့တော့အဓိကကသူကမျက်နှာပုံလို့ချင်တာဖြစ်တဲ့ဒီတကူလုံးတော့ပါစရာမလိုဘူးပေါ့နော်အဲ့ပုံကိုဒီ app file ကိုနှိပ်ပြီးတော့လို့ရှိရင်ကျွန်တော်တို့ကထုံးစံနိုင်ပြီပေါ့နော်ဒီမှာမှဒီရောကျွန်တော်တို့ကရွေးလို့ရရပေါ့နော်ဒီအောင်နှိပ်ပြီးကိုယ့်ရဲ့ဓပုံတွေကြာလာလိမ့်မယ်ပေါ့နော်အဲ့ဒါကနေပြီးတော့နှိပ်လိုက်ရင်ရပါတယ်မှာဓပုံဆိုရင်ဓပုံပေါ့နော်ကိုယ့်ရဲ့ဓပုံကိုဓပုံရွေးလိုက်မယ်ပြီးတော့ရင်ကျွန်တော်တို့ကဆက်လက်နှိပ်လိုက်မယ်ပြီးတော့ရင်တော့ဒီမှာตัวดูแท่เนเลยมั้ยบ่เนาะ MB อเนยများบ่มูดีพี่รอไลน์ก้าวบ่ก้าวบ่มูดีพี่รอดาแท่ได้เมียนน่ะ2อย่างชื่อเลยบ่เนาะเออดาก็တော့ MB เนได้ตัวแท่ได้เมียนมาเลยพี่ต่อไปเนาะဒီมาก็တော့ကိုယ့်ရဲ့ audition video file ကိုဒီมาแท่ออกมาဖြစ်ပါတယ်ဒီมาလဲလို့ပဲ app file ကိုနှိပ်ပြီးရောแท่ออกมาบ่เนาะโอเคကိုယ့်ဟာကိုယ့်ရဲ့ file ကများနေရဲ့များနေလို့ gallery ထဲมาမဟုတ်ဘဲね drive ထဲมาแท่ထားတယ်ဆိုလို့ရှိရင်လည်းကျင်တို့ကဒီသုံးခုมามาဒီ my drive ဆိုတာကိုရွှေ့လို့ရတယ်ဗောနော်အဲ့မှာ my drive ထဲมาငါကိုထည့်ထားရောက်စာပေါ်လာလိမ့်မယ်ဗောနော်အဲ့တော့ဒီလိုမျိုးငကိုထည့်ထားရောက်စာရေးပေါ်လာလို့ရှိရင်အဲ့ဒီမှာမှခင်ဗျားတို့ကကိုယ့်ရောက်စာလေးကိုရွှေ့လိုက်ပါတော့ရွှေ့ပြီးရင်နှိပ်လိုက်ပြီးတော့ဒီအပြောင်လေးနှိပ်လိုက်ပါတော့ဒါဆိုဒီမှာဝင်သွားမှာဖြစ်ပါတယ်ဒါကတော့ခင်ဗျားကဓာတ်ပုံမရှိလို့ဓာတ်ပုံထည့်ပြရပါတော့အမှန်တော့ဒီမှာကဗီဒီယိုဖိုင်ထည့်ရမှာပါအားလုံးဖြည့်ပြီးသွားပြီဆိုရင်တော့ခင်ဗျားတို့ကဒီအတုံးလေးကိုနှိပ်လိုက်ပါတော့အဲ့ဆိုလို့ရှိရင်နောက်တစ်မျက်နှာပြောင်းသွားပြီဆိုလို့ရှိရင်တော့ဒါ original form ကရသွားပြီပဲဖြစ်ပါတယ်ဒါကတော့ original form ဖြည့်ရောက်စာပါတော့အဲ့တော့ဒီ rap တမမဟုတ်တဲ့သူတွေကလည်းဒီ theme ပါဗောနော်ဓာတ်ပုံတွေပါရေးထပ်ပြီးတော့လိုအပ်မယ်ဆိုတာကိုအခုဒီ form ဖြည့်ရနေရာကိုကြည့်လိုက်တော့သူတွေကတော့တီးသွားမှာပဲဖြစ်တယ်ဗောနော်မကြည့်ရသူတွေကတော့ဒါအแทထဲမှာဓာတ်ပုံလိုတာတွေပါရေးမတီးလိုက်ပဲ ਨੇ ဗောနော်ဒီ video ကိုပဲရိုက်နေလို့ရှိရင်ဓာတ်ပုံအတွက်လည်းပြင်ချင်းမရပဲ ਨੇ ဖြစ်သွားနိုင်တယ်ဗောနော်တော့ဘယ်လိုဖြစ်ဖြစ်ဒါကတော့ origin form ဖြည့်ရနေရေဗောနော်ဘာတွေမေးထားလဲဆိုတာလည်းတစ်ခါလေးပြပြလိုက်တာဖြစ်ပါတယ်ဒီတော့အလုံးလည်းအစီအမံမယ်လို့ထင်ပါတယ်။အကယ်၍မသိတာမရှင်းတာတခုခုရှိမယ်ဆိုလို့ရှိရင်ကုမမမေးခဲ့လို့ရပါတယ်။အဲ့တော့ now ပေါ့နော်ဒီ vocal နဲ့ dance နဲ့အတွက်ကိုပေါ့နော်ဒီ form ဖွင့်တဲ့အချိန်ကျရင်တော့ Kenny video ထပ်ပြီးတော့မတင်ပြီးတော့ပါဘူးပေါ့နော်ဒီတိုင်းပဲပြီးပါပြီ video တော့မတင်တော့ဘူးဒါပေမဲ့ Kenny ရဲ့ Facebook page မှာတော့စာလေးခေါ်လို့ရှိရင်တော့တင်ပြီးဖြစ်ရင်တင်ပြီးဖြစ်လိမ့်မယ်ပေါ့နော်။အကယ်၍ YouTube မှာကလည်းစာတင်ပေးဖြစ်ရင်လည်းတင်ပေးဖြစ်မယ်ဗီဒီယိုကတော့မတင်ပေးဖြစ်ဘူးပေါ့နော်တခြားဗီဒီယို original ဗီဒီယိုတွေကိုသူ့စာလုပ်ပေးပါမယ်ပေါ့နော်အဲတော့အလုံးမဲ့ဆုံးဖြတ်ချက်ပြည့်သွေးကောင်းလို့လည်းကျေးဇူးတင်ပါတယ်အလုံးမဲ့ bye bye နောက်တစ်ဗီဒီယိုမှာပြန်တွေ့ပါမယ်